မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ရွှေကုန်းကုန်းနဲ့ကေကေပအတွက်ပေးထားတဲ့အင်တာနက်နဲ့ဖုန်းလိုင်းတွေထိုင်းဖြတ်တောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မဲဆောက်အခြေစိုက်ထိုင်းလုံခြုံရေးအဖွဲ့နဲ့ပတ်သက်တဲ့မီဒီယာတစ်ခုကမေလ9ရက်နေ့မှာပဲမြန်မာနိုင်ငံမြောက်ရီပတ်စံပေးထားတဲ့အင်တာနက်နဲ့မိုဘိုင်းဖုန်းစ
ကျောင်းသားများနဲ့စစ်ကနေတွေကိုမျှဝေပတ်ချက်ကတရုတ်ကြားဖြန့်အဆောက်အအုံတွေစီလွတ်ပေးနေမှုဟာတရားမဝင်ပေးအပ်နေတာဖြစ်တယ်လို့ပူရဲဖော်ပြသွားပါတယ်။တကယ်တဲ့2023လကတည်းကထိုင်းအစိုးရဟာမျှဝေပတ်ချက်ကတရုတ်ကြားဖြန့်လုပ်ငန်းတွေနဲ့ကာစီနိုယုံတွေကိုတရုတ်ကမြန်မာစစ်ကောင်စီဘက်ကဖိအားပေးတောင်းဆိုလို့၄ကိကောကနေရွှေကုတ်ကိုထိနေ့စဉ်မီနဲ့အင်တာနက်ကွန်ရက်ကိုဖျက်ဆီးလိုက်
့ပြန်နာဖြစ်ပါတယ်။မေလာဇန်ပိုင်းကပဲမြောက်ရီဘက်ကျန်းကကြားပြန့်တဲ့ကာစီနိုလုပ်ငန်းတွေလုပ်နေတဲ့တရုတ်နိုင်ငံသားတွေနဲ့နိုင်ငံခြားသားတွေကိုဒီလုပ်ငန်းတွေမှာအကျိုးတူပါဝင်ပြီးလုံခြုံရေးပေးထားတဲ့ကရင်နယ်ခြားဆောင်တဲ့ BGF တစ်ဖြစ်လဲBGF KNA အဖွဲ့ကမေလ၁ရက်ကနေအောက်တိုဘာလ31ရက်အတွင်းလာယာလန်အတိုင်းနိုင်ငံတွေကထွက်သွားကြဖို့စာထုတ်ပြန်တတိပေးခဲ့သေးကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လေဗရန်စစ်စီဂိမ်းမှာဖန်စီခဲ့တဲ့ကိုအောင်မျိုးလင်းအပါဝင်လူငယ်၃ကိုစစ်တပ်ကလယ်လီတပ်ဖြတ်ပြီးပေါင်းတီမှာအလောင်းဆွန့်ပစ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းလေဗရန်မျိုးအထွက်ရှိကွန်းချန်ကုန်းကိမ်းမှာဖန်စီခံရတဲ့ကိုအောင်မျိုးလင်းအပါဝင်လူငယ်၃ဦးကိုစစ်တပ်ကလယ်လီတပ်ဖြတ်ကရုပ်အလောင်းကိုဆွန့်ပစ်ခဲ့ကြောင်းဒေသနေပြည်သူများကပြောကြားပါရယ်။မေလ၆ရက်နေ့မနက်အစောပိုင်းပေါင်းတီမျိုးနယ်နွားချန်ကုန်းအုပ်စုကုန်းတာကျေးရွာအတွင်းနေရာ၃ခုမှာမေလမျိုးနယ်လေကူအုပ်စုရှားကုန်းကျေးရွာနှင့်အသက်၁၉နှစ်အရွယ်ကိုအောင်မျိုးလင်းလေဗရန်မျိုးနယ်နှင့်ကိုကျော်ဖြိုလင်းနှင့်ကောင်းထက်ကျော်ကိုကောင်းကောင်းတို့ကိုလယ်လီတပ်ဖြတ်ကရုပ်အလောင်းများကိုဆွန့်ပစ်ထားခြင်းဖြစ်ကြောင်းသိရပါရယ်။ကိုအောင်မျိုးလင်းကလွန်ခဲ့တဲ့တလလောက်ကလေဗရန်အလူသွားရင်နဲ့လေဗရန်မျိုးအထွက်ကွန်းညံကုန်းကိမ်းမှာတခြားသူတွေနဲ့အဖမ်းခံရပြီးအုပ်ဖို့စစ်ကြောရေးပို့ခံရတာမိသားစုနဲ့အဆက်အသွယ်မရဖြစ်ရကနေပီရက်ကဆိုပြီးအသက်ခံရတာကိုကျော်ဖြိုလင်းနဲ့ကိုကောင်းထက်ကျော်ကိုထက်ကောင်းကလေဗရန်ကလူငယ်တွေပါအဖမ်းခံရတဲ့လူတွေကိုတက်ပြီးပေါင်းဒီဘက်မှာအလောင်းဆွန့်ပစ်ထားတာဟုဒေသနေပြည်သူတို့ကပြောဆိုပါတယ်မေလ9ရက်နေ့ညပိုင်းကပေါင်းတီမျိုးနယ်နွားချန်ကုန်းအုပ်စုကုန်းတာကျေးရွာမှာအကြမ်းဖက်စစ်တပ်ခန့်အုပ်ချုပ်ရေးမှူးဝန်ထိုင်ကိုပေါင်းတီမျိုးနယ်ပြည်သူ့ကာကွယ်တပ်ဖွဲ့ငါကဝင်ရောက်ပစ်ခတ်ရှင်းလင်းရာတည်ဆုံသွားကြောင်းထို့သူတပ်ဖြန့်ခံရသည့်ကိုစစ်တပ်ကမကျေနပ်တဲ့ဖြင့်ဖမ်းဆီးစစ်ကြောနေသည့်လူငယ်၃ဦးကိုလယ်လီတပ်ဖြတ်ကကုန်းတာကျေးရွာတွင်နေရာ၃ခုမှာဆွန့်ပစ်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်ထို့သို့ဆုံးပြရမှာရုပ်အလောင်းပေါ်မှာအနက်ရောင်တိမင်းတမန်ဆိုသည့်စက်တန်းချိတ်ဆွဲကဆုံးပြခဲ့ခြင်းဖြစ်ပြီးအုတ်ချုပ်ရေးတက်ဖြက်ခရသည်ကိုမချိန်တဲ့သဖြင့်လက်စားချိန်တက်ဖြက်ကဒေသနေပြည်သူများပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များကိုချိန်ချောက်သဘောဖြင့်လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းဒေသနေပြည်သူများကဝေဖန်ပြောကြားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရိုဟင်ဂျာများကိုတပ်သားတပ်များအဖြစ်စစ်ကောင်စီနဲ့ ERSA ကပူးပေါင်းစုဆောင်နေပြီးရှေ့တန်းမှာလူသားတိုင်းအဖြစ်အသုံးပြုနေဟုအမေရိကန် USIB ကထုတ်ဖော်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်မှာရိုဟင်ဂျာမွတ်စလင်များကိုတပ်သားတပ်များအဖြစ်စစ်ကောင်စီနဲ့ ERSA တပ်ဖွဲ့ကပူးပေါင်းစုဆောင်နေပြီးရှေ့တန်းစစ်မျက်နှာမှာလူသားတိုင်းအဖြစ်အသုံးပြုနေကြောင်းအမေရိကန်အခြေစား USIB ကယနေ့ထုတ်ပြန်ပြောဆိုပါရစေစစ်ကောင်စီကဖေဖော်ဝါရီလမှာပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းချောင်းကြေညာပြီးတပ်ဖွဲ့ဝင်အင်အားတိုးမြင့်ရဲ့အဆိုပါဥပဒေကိုအသုံးပြုလာကြောင်းရခိုင်ပြည်နယ်မှာရိုဟင်ဂျာမွတ်စလင်များဟာနိုင်ငံသားဖြစ်ခွင့်အတွက်ညှဉ်းဆဲခံရတော့လဲစစ်သားဖြစ်စုဆောင်းခံရရန်ပြစ်မှတ်ထားခံရကြောင်းမွတ်စလင်လူငယ်များကိုရဲအနေငယ်သာစစ်တင်နေပေးပြီးရှေ့တန်းစစ်မြေပြင်သို့ဆိတ်လွတ်ကြောင်းအထူးသဖြင့်မွတ်စလင်လူငယ်များကိုလူသားတိုင်းအဖြစ်စစ်ကောင်စီကအသုံးပြုနေကြောင်း USIB ကပြောပါရယ်ERSA အဖွဲ့ဝင်များဟာစစ်ကောင်စီအတွက်တိုက်ခိုက်နေသည်မှာဖြစ်နိုင်ခြေရှိပြီးဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းများမှာ ERSA အဖွဲ့များကမြန်မာဘက်သို့ရခုရပိုင်းတွင်အများပြားတွားရောက်နေကြသည်ကိုရိုဟင်ဂျာဒုက္ခသည်များကသတိပြုမိကြောင်း ERSA အဖွဲ့နှင့်စစ်ကောင်စီကြားထဲထဲဝင်ဝင်ပူးပေါင်းဆောင်ရွက်နေကြောင်း ERSA တပ်သားများကိုစစ်ကောင်စီအတွက်တိုက်ခိုက်ပြီး ERSA တပ်မှုများကညွန်ကြားမှုများလည်းရှိကြောင်း ERSA ကစစ်ကောင်စီအတွက်ရိုဟင်ဂျာလူငယ်များကိုတပ်သားတွေများအဖြစ်စုဆောင်းရမှလည်းပါဝင်ပတ်သက်နေကြောင်းသိရှိရပါသည်ထို့ပြင်စစ်ကောင်စီက ERSA အဖွဲ့မှတိုက်ခိုက်ရေးအဖွဲ့ဝင်ဟောင်းများကိုစစ်ဘက်ဆိုင်ရာအတွေ့အကြုံများပို့ချရန်ပြန်လည်ခန့်ထားမှုများလည်းရှိကြောင်းအဆိုပါအချက်အလက်များက ERSA အဖွဲ့ဟာမြန်မာစစ်ကောင်စီကဖန်တီးထားသည်ဆိုသောအချက်ကိုပုံမှန်ခိုင်မာစေကြောင်း USIB ကဆိုပါရယ်
ဒီအနေဖြင့်ရိုဟင်ဂျာမွတ်စလင်များကိုစစ်ကောင်စီနဲ့မပူးပေါင်းရန်တတိပေးပြီးစစ်ကောင်စီနဲ့အရာအစီရဲ့လှုံ့ဆော်မှုများကိုတင်ပြရန်ညွှန်ကြားကြောင်းတို့ရတွင်အေကရိုဟင်ဂျာမွတ်စလင်များကိုစစ်သားဖြစ်ခေါ်ယူမှုမရှိကြောင်းသိရှိရပါသည်။ စစ်ကောင်စီကတနက်ထောက်၍စစ်တဲခေါ်သွင်းခံရသူအသက်22နှစ်အရွယ်ရိုဟင်ဂျာမွတ်စလင်လူငယ်တအူကစစ်ရေးအတွေ့အကြုံမရှိသောရိုဟင်ဂျာလူငယ်90ကိုမြေတီအတွက်ကြောင့်အတွေ့အကြုံရှိစစ်ကောင်စီတပ်ဖွဲ့ဝင်များကိုယ်တိုင်မလုံနိုင်သောအေအေကိုတိုက်ခတ်ရေးစစ်ဆင်ရေးများမှအသုံးပြုနေတယ်ဟုမေကွန်ထုတ်ခဲ့ပြီးနေဆက်ကိုဖြတ်တန်းကဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုထွက်ပြေးလွတ်မြောက်ခဲ့ကြ
ပြည်သူများကိုပြန်လည်ပို့ဆောင်မှုများရှိနေကြောင်းအေဗီလာအစောပိုင်းဘင်္ဂလားဒေ့ရှ်ကိုထွက်ပြေးလွတ်မြောက်သွားတဲ့စစ်မှုများနဲ့ပြည်သူတို့ချို့မှာကော့ပစားသူရောက်ရှိသေးတိုင်းမလုံခြုံသေးပေမယ့်ဘင်္ဂလားဒေ့ရှ်ကထွက်ပြေးလာသူများကိုမြန်မာပြည်သူပြန်လည်ပို့ဆောင်မှုများရှိနေကြောင်းအေဗီလာအစောပိုင်းဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခဲ့တဲ့ရိုဟင်ဂျာမိသားစုကိုဘင်္ဂလားဒေ့ရှ်အာဏာပိုင်
ဒီကနေ့တော့ပူကျွာမှာပြူစောတီအမျိုးသမီးခေါင်းဆောင်အပါဝင်၃ဦးကိုဖမ်းဆီးရမည်ပြီးဥပဒေနဲ့အညီတရားရုံးတွင်အရေးယူမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရမြို့နယ်တော့ပူရပြူစောတီအဖွဲ့၏အမျိုးသမီးခေါင်းဆောင်အပါဝင်ပြူစောတီအမျိုးသမီး၃ဦးကိုလက်ရဖမ်းဆီးရရှိခဲ့ကြောင်းအေရီယာ 71PDM မုံရအဖွဲ့မှတာဝန်ရှိသူတအူကပြောကြားပါရယ်။မေလ၄ရက်နေ့ကအနောက်မြောက်တိုင်းစစ်ဌာနချုပ်အတွင်းရှိစစ်ဆေးရုံမှမိုင်းထိဒဏ်ရာရရှိတဲ့ပြူစောတီတအူဒဏ်ရာတပ်သားသဖြင့်ဆေးရုံမှဇင်လာချင်းတော့ပူကျွာမှာ အမျိုးသမီးပြူစောတီကောင်းဆောင်ခိုင်ခင်ဦးပြူစောတီချစ်ရဲနိုင်ဇနီမိသိနဲ့ပြူစောတီထင်းညွန့်ဤဇနီအေးမြတ်မွန်တို့၃ဦးကိုလမ်းမှာဖမ်းဆီးရရှိခဲ့ခြင်းဖြစ်ကြောင်း၎င်းတို့ကိုတရားဥပဒေအရအပြစ်ပေးအရေးယူနိုင်ရေးမြို့နယ်ပြည်သူလုံခြုံရေးဖွဲ့ပါလာဖထံအနန္တထားကြောင်းသိရှိရပါသည်။ မိုင်းထီတဲ့ကလေးနာမခစစ်စေးယုံကနေဆင်းလာတဲ့အချိန်ဖမ်းလိုက်တာပြသုံးရလုံးတပြိုင်တည်းမိတာပါအခုလက်ရှိမှာတော့တရားစီရင်ဖို့ပါလာဖကိုအတ်ထားပါတယ်ဟုအေရီယာ 71PDM မုံရအဖွဲ့မှတာဝန်ရှိသူတအူကပြောကြားကြောင်းသိရပါတယ်။အဆိုပါဖန်စီရရှိသူများအနေနဲ့ပြူစောတီကောင်းဆောင်အမျိုးသမီးခိုင်ခင်ဦးပြူစောတီချစ်ရဲနိုင်ရဲ့ဇနီးမိသည်နဲ့ပြူစောတီထင်းညွန့်ရဲ့ဇနီးအေးမြတ်မွန်တို့ဖြစ်ကြောင်းသိရှိရပါတယ်။၎င်းတို့ကိုတရားဥပဒေအရအရေးယူနိုင်ဖို့အတွက်မြို့နယ်ပြည်သူလုံခြုံရေးဖွဲ့မြို့နယ်ပြည်သူလုံခြုံရေးဖွဲ့ပါလာဖထံအနန္တထားပါတယ်။